Good morning, good afternoon, and good evening to all venerable abodes. My name is Teacher Brian, and welcome back to my class. မင်္ဂလာပါဖုန်းဖျားတို့ဒီဗီဒီယိုရဲ့စာသင်ခန်းကနေပြီးတော့ပြန်လည်ကြည့်ဆိုပါရစေဗျာဒီဗီဒီယိုတို့ဒီနေ့ဒီပထမဆုံးသင်ခန်းစာဖြစ်တဲ့ daily routine သင်ခန်းစာကိုသင်ကြားပြီးတဲ့နောက်ပိုင်းမှာဒီဗီဒီယိုအနေနဲ့သင်ခန်းစာနှစ်ဖြစ်တဲ့ grammar နဲ့ပတ်သက်တဲ့သင်ခန်းစာကိုတွားပါမယ်ဗျာဒီဗီဒီယိုအဲ့ဒီ grammar ခေါင်းစဉ်လေးကတော့ present simple ဆိုတဲ့ grammar ခေါင်းစဉ်လေးပဲဖြစ်ပါတယ်ဗျာဒီလို present simple ဆိုတာဘာလဲဆိုတာဒီဗီဒီယိုအနေနဲ့ရှင်းပြချင်ပါတယ် so present simple means present ဆိုတာတော့ဒီဗီဒီယိုပစ္စုပန်အခုအခြေအနေကိုပြောတာဖြစ်ပါတယ်ဗျာဒီဗီဒီယိုကာလ၃ခုရှိပါတယ်အတိတ်ရဲ့ပစ္စုပန်ရဲ့အနာဂတ်ရဲ့ဆိုပြီးတော့ကာလ၃ခုရှိပါတယ်ဒီဗီဒီယိုအခု present simple ကတော့အခုလက်ရှိဖြစ်နေတဲ့အချိန်ကိုပြောမှာဖြစ်ပါတယ်ဗျာလက်ရှိဖြစ်နေတဲ့အချိန်ရဲ့ဒီလိုအနေနဲ့အမြဲတမ်းမှန်ကန်တဲ့အရာတွေဂျီပူရမှန်ကန်နေတဲ့အရာတွေကိုပြောတာဖြစ်ပါတယ်စင်တယ်ကတော့ဒီဗီဒီယိုတို့ဓာတ်ရိုက်ဘာသာပြန်ရင်တော့ဒါ you ရှင်းတော့ဆိုပြီးတော့အတိတ်တွေရပါတယ်ဆိုတော့နှစ်ခုပေါင်းလိုက်တော့ဒီဗီဒီယိုတို့အနေနဲ့ present simple ဒီ you ရှင်းတဲ့ဒီဗီဒီယိုတို့ပစ္စုပန်ကာလကိုပြောချင်တာဖြစ်ပါတယ်ဘာတွေဆိုလို့ချင်တာလဲဆိုတော့စားသည်အိတ်သည်သွားသည်လာသည်စကားပြောသည်စသဖြင့်ဒီလိုအဲ့လိုစာကြောင်းမျိုးတွေကို present simple စာကြောင်းဆိုပြီးတော့ပြောပါတယ်ခင်ဗျာဥပမာဖြင့်နေထွက်သည်နေဝင်သည်နေပါသည်စသဖြင့်ပြောရှိပါတယ်ခင်ဗျာဒါဆိုရင်ဒီဗီဒီယိုဒီစာအုပ်ထဲကနေ easy going စာအုပ်ထဲကနေမဟုတ်ဘဲနဲ့ဗီဒီယိုအနေနဲ့နောက်တဲ့စာအုပ်လေးတစ်ခုကိုဒီဗီဒီယိုစာသင်ကြားတဲ့စာအုပ်လေးတစ်ခုကိုဒီဗီဒီယိုscreen share ပြချင်ပါတယ်ခင်ဗျာအဲ့ဒီစာအုပ်လေးကတော့ဒီဗီဒီယို grammar စာအုပ်လေးတစ်အုပ်ပဲဖြစ်ပါတယ်ဒါဒီဗီဒီယိုဒီသင်ကြားတဲ့နေရာမှာအသုံးပြုလေးရှိတဲ့စာအုပ်လေးတစ်အုပ်ဖြစ်ပါတယ်အဲ့ဒါကိုဒီဗီဒီယိုကဒီနေ့မှာပြင်ပြီးတော့ share ပြချင်ပါတယ်ဒီလိုဒီစာအုပ်လေးပဲဖြစ်ပါတယ်ဗျာဒါကတော့ဒီဗီဒီယို present simple ပေါ့ present simple ကဘာလဲဆိုတာကိုဒီဗီဒီယိုနည်းရှင်းပြချင်ပါတယ်ဆိုဒီပုံလေးကိုကြည့်လိုက်မယ်ဆိုရင်တော့ဒါဒီဗီဒီယိုတို့ဒီစာကြောင်းလေးကိုတွေ့ရပါမယ်ဒါကတော့ present simple စာကြောင်းလေးပဲဖြစ်ပါတယ် we read a lot ဒါ we ဆိုတော့ဒီဗီဒီယို pronouns ကိုပြောချင်တာပါ pronouns ကတော့ဒီပုံထဲမှာပါတဲ့လူနေရာစလုံးကိုဆိုလိုခြင်းပဲဖြစ်ပါတယ် we read a lot ကျွန်တော်တို့စာအများကြီးဖတ်ကြသည်ဒီဗီဒီယိုစာတွေဖတ်ကြသည် I like ice cream I like ice cream I ဆိုတော့ဒီပုံထဲမှာပါတဲ့ဒီလူရဲ့နာမည်သုံးခြင်းဖြစ်ပါတယ်ကိုကိုနာမည်သုံးထားတာဖြစ်ပါတယ် I like ice cream ဆိုတော့ဒီလိုရေခဲမုန့်ကိုပြောတာဖြစ်ပါတယ် I like ice cream ငါရေခဲမုန့်ကြိုက်တယ်အဲ့တော့ဒီဗီဒီယိုဆက်သွားပါမယ် present simple ရဲ့ patterns လေးကိုပြောမယ်ဆိုရင်တော့ဒီဗီဒီယိုအနေနဲ့ရန်ကိုယူရှင်းပါတယ် subject ဒီဗီဒီယို subject မှာ pronouns လာမယ် nouns လာမယ်စသဖြင့်စကားလုံးတွေလာနိုင်ပါတယ်ပြီးတော့ plus infinitive ဆိုတော့ဒီဗီဒီယိုအလွယ်ပြောရင်တော့ verb 0 verb 1လို့လည်းပြောပါတယ် verb 0ဒါမှမဟုတ် verb 1လို့ပြောခြင်းဖြစ်ပါတယ် subject plus verb 0 subject plus infinitive ဆိုတဲ့ patterns လေးပဲဖြစ်ပါတယ်ဥပမာပြ subject ဆိုရင်ဒီနေရာမှာဆိုရင်ပြော they ကိုဆိုလိုတာဖြစ်ပါတယ် they read he likes I walk ဒီဗီဒီယိုအနေနဲ့အဲ့ဒီမှာတခုထပ်ပြောချင်တာကတော့ဒီဗီဒီယိုအနေနဲ့singular နဲ့ plural ဆိုပြီးတော့ခွဲထားတာရှိပါတယ်ဒါတော့ဒီဗီဒီယိုနောက်ထပ်ဆက်လာမယ့်သင်ခန်းစာတွေမှာဒီဗီဒီယိုအသေးစိတ်ရှင်းလင်းပြသသွားပါမယ်singular plural ဆိုတော့အနည်းကိန်းနဲ့အများကိန်းဆိုလိုတာဖြစ်ပါတယ်ဥပမာပြ he ဆိုရင်ဒါအနည်းကိန်း singular ဖြစ်တဲ့အတွက်ကြောင့်ဒီဗီဒီယိုအနေနဲ့ verb မှာ s ပေါင်းထည့်ပြီးလို့လိုအပ်ပါတယ်ဆိုတော့ he likes ပုံမှန်ဆိုရင်တော့ဒီဗီဒီယိုက likes မှာ s မပါပါဘူးဒီတိုင်း uu infinitive like like ပဲဖြစ်ပါတယ်ဗျာဒီဗီဒီယိုဒါဆိုရင်ဒီအပေါ်ကဒါတွေက pronouns တွေလို့ခေါ်ပါတယ် I we you they he she it pronouns တွေဖြစ်ပါတယ် pronouns တွေနဲ့ဗီဒီယိုတွဲကြည့်အောင် I read we like you walk they live စသဖြင့်ဒီဗီဒီယိုတို့တွဲကြည့်လို့ရပါတယ်ဒီကအပေါ်ကဟာတွေတော့ဒီဗီဒီယိုက plural pronouns ဆိုပြီးတော့ဗီဒီယိုအကျဉ်းမြင်ပြောကြပါတယ်ဗျာplural pronouns ဖြစ်လို့တဲ့ကြောင့်ဒီဗီဒီယိုက verb မှာ s ထည့်ဖို့လိုအပ်ပါဘူးဒီအောက်ကတော့ဒီဗီဒီယိုအနေနဲ့ singular pronoun ဆိုပြီးတော့သတ်မှတ်ထားပါတယ် singular ဖြစ်တဲ့အတွက်ကြောင့်အနည်းချင်းဖြစ်တဲ့အတွက်ကြောင့်ဒီဗီဒီယိုအနေနဲ့ verb မှာ s ပေါင်းထည့်ရပါတယ် reads likes walks lives စသဖြင့်ဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုဆက်သွားရမယ်ဆိုရင်တော့ဗီဒီယိုဒီမှာဆိုလဲ pattern တွေရှင်းပြထားတာရှိပါတယ် he walks ဒါဆိုရင်ခုနကဒီဗီဒီယိုအပေါ်မှာပြောခဲ့သလိုပဲ verb တွေမှာ s ပေါင်းထည့်တာကိုပြောခြင်းဖြစ်ပါတယ်
ဒီပြတော့ဒီဥမာစာကြောင်းလေးကြည့်လိုက်မယ်ဆိုရင်စာကြောင်းမှာ subject ရှိတယ် verb 1ဒါမှမဟုတ် verb 0ရှိတာကိုတွေ့ရပါတယ်ဘယ်စာကြောင်းမဆိုဒီလိုလေးပဲဖြစ်နေပါတယ်အဲ့ဒီစာကြောင်းတွေအကုန်လုံးဒီဗီဒီယိုတွေကဒီ present simple ကိုဆိုလိုခြင်းဖြစ်ပါတယ်အရင်ကယူရှင်းပြီးတော့လွယ်ကူပါတယ် I work in a shop my brother works in a bank Lucy lives in London her parents live in Scotland it rains a lot in winter စသဖြင့်ဖြစ်ပါတယ်ဗျာဒါဆိုရင်ဒီဗီဒီယိုတို့အနေနဲ့ဒီ B လေးကိုသွားပြီးတော့ကြည့်ပါမယ်ဗျာ so we use present simple for things that are true in general ဒါကတော့ဒီပြီးတော့စောစောလုံးကရှင်းပြခဲ့တဲ့အချက်လေးပဲဖြစ်ပါတယ်ဒီပြီးတော့ present simple ကိုဘယ်အချိန်မှာသုံးလဲဆိုရင် which are true in general ပုံမှန်အားဖြင့်မှန်ကန်တဲ့အရာတွေဥပမာဒီပြီးတော့အရှိဘက်ကနေနေထွက်လေးရှိပါတယ်နေထွက်ပါတယ်အဲ့တော့ the sun rises from the east နေကအရှိကနေထွက်တယ်ဆိုပြီးတော့နေပြန်ဝင်တဲ့အချိန်မှာအနောက်ဘက်မှာနေဝင်နေဆိုတော့ the sun set in the west ဆိုပြီးတော့အနောက်ဘက်မှာနေဝင်ပါတယ်ဒါကတော့ဒီလိုရေပြားမှန်ကန်တဲ့အရာတွေကိုပြောခြင်းဖြစ်ပါတယ် or for things that happen sometimes or all the time ရေပြားမှန်ကန်တဲ့အရာတွေဒါမှမဟုတ်ရင်တစ်ခါလေမှန်ကန်တဲ့အရာဒါမှမဟုတ်အမြဲတမ်းမှန်ကန်နေတဲ့အရာတွေဖြစ်ပါတယ်ဥပမာဖြင့်ဒီမှာဆိုရင်ဥပမာစာကြောင်းလေးရှိပါတယ် so we have some example sentences I like big city your English is good you speak very well Tim works very hard. He starts at 7:30 and finishes at 8 o'clock in the evening. The earth goes round the sun. We do a lot of different things in our free time. It costs a lot of money to build a hospital. စသဖြင့်ဒီဗီဒီယိုတို့အမြဲတမ်းမှန်ကန်တဲ့အရာအမြဲတမ်းဖြစ်နေတဲ့အရာတွေဒါမှမဟုတ်တစ်ခါလေဖြစ်တဲ့အရာတွေဆိုရင်ဒီဗီဒီယိုက present simple ကိုသုံးလို့ရှိပါတယ် present simple ကိုသုံးတဲ့အခါမှာဒီဗီဒီယို frequency adverb ဆိုပြီးတော့စကားလုံးလေးသုံးရတာရှိပါတယ်ဗျာအဲ့ဒီ frequency adverb လေးတွေဖြစ်အရှင်ပြတို့အနေနဲ့ဒီ internet မှာဖြစ်စေ Google မှာဖြစ်စေသွားရောက်ပြီးတော့ရှာကြည့်လို့ရပါတယ်frequency adverb တွေအများကြီးရှိပါတယ်ဒါတော့ဒီလိုဒါကောက်နှုတ်ထားတဲ့စာအုပ်ကနေကောက်နှုတ်ထားတဲ့စကားလုံးလေးတွေဖြစ်ပါတယ် always never often usually sometime အဲ့ဒါတွေနဲ့ဘာနဲ့တွဲလေးရှိလဲဆိုတော့ဒီလို present simple ဆိုတဲ့ခုနကsubject plus infinitive နဲ့ဒီလိုတွဲလေးရှိပါတယ်။ဥပမာဆိုရင် Sue always gets to work early ဒီ main ကလေး Sue ကအလုပ်ကိုအမြဲတမ်းစောစောသွားလေးရှိတယ်ဆိုပြီးတော့ဒါပြောဆိုလိုရင်းဖြစ်ပါတယ် I never eat breakfast ငါဘယ်တော့မှမနက်စာမစားဘူးဆိုပြီးတော့ဒါပြောထားတာဖြစ်ပါတယ် We often go away at weekends ဒါတော့ဒီလို frequency adverb တွေတုံးပြီးတော့ဒါစာကြောင်းတိဆောက်ထားခြင်းဖြစ်ပါတယ်ဒါဆိုရင်ဒီဗီဒီယိုတို့အနေနဲ့နောက်တစ်ခုဆက်ပြီးတော့သွားပါမယ်ခင်ဗျာဒါကတော့ present simple မှာ negative form ဖြစ်ပါတယ် negative ဆိုတာတော့အငင်းဝကြအောင်ဆိုလို့ချင်းဖြစ်ပါတယ်မကြိုက်ဘူးမသွားခြင်းဘူးမစားခြင်းဘူးစသဖြင့်မလာခြင်းဘူးစသဖြင့်စာကြောင်းတွေကိုပြောခြင်းဖြစ်ပါတယ်ပြီးတော့present simple negative မှာဆိုရင်ဒါရွရှင်းပါတယ်ဒီ verb ကိုဘာသွားပေါင်းမလဲဆိုတော့ဒီဗီဒီယိုအနေနဲ့ we have to add not to the verb for example so let's read this caption so coffee so this lady she's asking her partner to drink a coffee so she's offering a coffee so like coffee and she would respond in a way no thanks I don't drink coffee so don't will be negative form so ဒီလိုအနေနဲ့ do not ကိုဒီလိုအနေနဲ့ကြုံရေးထားတာပါ contracted form အနေနဲ့ don't ဆိုရေးထားပါတယ် I don't drink coffee ငါ coffee မတောင်း I don't like my job ငါရဲ့အလုပ်ကိုမကြိုက်ဘူး she doesn't drink coffee သူမ coffee ကိုမကြိုက်ဘူးဒီနေရာမှာတပြည့်တော့အနေနဲ့ don't နဲ့ doesn't ဆိုပြီးရှိပါတယ်အဲ့ဒါတပြည့်တော့အပေါ်မှာပြောသွားသလိုပဲဒီ singular နဲ့ plural ကြောင့်ကွာခြားခြင်းဖြစ်ပါတယ်အဓိပ္ပာယ်ကတော့ဆင်တူပါတယ်ဗျာ don't ကတော့တပြည့်တော့ plural အနေနဲ့သုံးပြီးတော့ doesn't ကတော့ singular form အနေနဲ့သုံးပါတယ် for example so if we look at this one so the subject is she is singular subject that's why the verb also should be singular so it will be doesn't so if we look at another sentence for if it is not she let's say if it is they so then it will be they don't drink coffee it will no longer be doesn't so if we look at this one he is singular that's why it should be doesn't he doesn't like his job so ဒီပြီးတော့ဒီမှာတော့ positive နဲ့ negative ဆိုပြီးတော့နှစ်ခုရှင်းပြထားတွေ့ပါတယ် I walk I don't walk or you can also say I do not walk you can use either contracted form or the noun form we like we don't like or we do not like
You do, you do not do, like that. So let's go to singular subject. Yeah, there are singular subject. He walks. If we notice, so we can notice that there as in the verbs. So walks, likes, does, and has. So those are singular verbs. He walks, he doesn't walk, like that. So it's no longer don't. She doesn't do, she doesn't have, it doesn't have, like that. ဒီလိုဒီမှာဥပမာစာကြောင်းလေးရှိပါတယ်ဒါအရှင်ဖျားတို့အနေနဲ့ဖတ်ကြည့်လို့ရပါတယ်ပြီးတော့အခုလောလောဆယ်တော့ကြော်လိုက်ပါမယ်ခင်ဗျာ so remember ဒီလိုမှတ်ထားမှာ I will you this ဆိုရင်တော့ခုနတပြည့်တော့ပြောတယ် those are plural subject ဖြစ်တဲ့ကြောင့် we have to match with don't which is plural verb don't နဲ့တွဲမှာဖြစ်ပါတယ် he she is ဆိုရင်တော့ we have to match with doesn't နဲ့တွဲရမှာဖြစ်ပါတယ်ရှင်ဖျားတို့အနေနဲ့ဒီအောက်မှာ XML စာကြောင်းလေးတွေကိုဖတ်ကြည့်လို့ရပါတယ် so let's go to see we use don't and doesn't plus infinitive infinitive ဆိုတော့ဒီလို verb 1ဒါမှမဟုတ် verb 0ဆိုလိုချင်းဖြစ်ပါတယ်ဥပမာ like to speak to do so for example don't like don't speak doesn't do so we will not be using these infinitive word we didn't that didn't or went or verb to be နေပြီးတော့မသုံးပါဘူးဒီလိုသုံးတာ and negative မှာဆိုရင် don't လို့ doesn't လို့နေပဲတွဲသုံးပါတယ်ဆိုအရှင်ဖျားတို့အနေနဲ့ဒီမှာဥပမာစာကြောင်းလေးတွေကိုဖတ်ကြည့်ရင်ပြင်နိုင်ပါတယ်ခင်ဗျာဆိုဒါဆိုရင်ဒီဗီဒီယိုတို့အနေနဲ့နောက်ထပ်တစ်ခုကိုဆက်ပြီးတော့သွားပါမယ်နောက်တစ်ခုကတော့ present simple form မှာမေးခွန်း question ပုံစံဖြစ်ပါတယ်ဒါကတော့အရင်ကယူရှင်းပါတယ်ခုနကဒီဗီဒီယိုတို့ negative တုံးက don't နေပေါင်းရင်ဒီဗီဒီယိုကအခုဒီ question မှာဆိုရင်ဒီဗီဒီယိုဒီ do နဲ့ does နဲ့ကိုရှေ့ထုတ်ရပါတယ်ခင်ဗျာဥပမာဖြင့် I walk ဆိုရင် do I walk do ဒီလို subject ရှိမှာတွားပြီးတော့ထုတ်ထားပါတယ်ထုတ်လိုက်တာနဲ့ဒီလိုမေးခွန်းလေးဖြစ်သွားပါတယ်ဒါအရင်ယူရှင်းပါတယ် do we walk do you like do they like ဒါကတော့ဒီလိုဒါ plural subject ကိုသုံးခြင်းဖြစ်ပါတယ်ဒီလိုအနေနဲ့နောက်ထပ် singular subject ဖြစ်တဲ့ he she it ကိုသွားမယ်ဆိုရင်တော့ဒီလိုအနေနဲ့ခုနအပေါ်မှာပြောကြလို့ do မဟုတ်တော့ပါဘူး does ဖြစ်သွားပါတယ် so does he walk does he like does she do does she have ဒီလိုအနေနဲ့ဒီမှာတစ်ခုမှတ်ထားမှာကဘာလဲဆိုရင်ဒီ present simple ကိုမှဘာ form မှမဟုတ်ပဲ question လည်းမဟုတ်ဘူး negative လည်းမဟုတ်ဘူးဆိုရင်ဒီလိုကဒီ verb တွေမှာ s ထည့်ရပါတယ်ဥပမာပြ he likes ဆိုရင် s ထည့်ရပါတယ် he walks she walks s ထည့်ရပါတယ်ဒါပေမဲ့ဒီဗီဒီယိုက negative form ဒါမှမဟုတ်မေးခွန်း question form ဆိုရင်တော့ထည့်စရာမလိုတော့ပါဘူးဘာလို့လဲဆိုတော့သူတို့ရဲ့ helping verb တွေကိုရှေ့မှာထားပြီးသားမို့လို့ဒီ verb တွေမှာ s we no longer put s in those verbs. So it will be, does he walk without us? Walk without us. Does she like? Does she do? Like that. Okay, that's not the video. Present simple ma, present simple form le ti twa bi. Present simple ma negative form le ti twa bi. Present simple ma question form ဆိုရဲ၃ခုစလုံးပြီးသွားပြီဖြစ်ပါတယ်။ဒါဆိုရင်တော့ဒီ video ဒီ easy going စာအုပ်ကလေးကိုဒီလိုအနေနဲ့ပြန်ပြီးတော့သွားပါမယ်ခင်ဗျာ။ Okay, so here we go. So if we look at this page, so we have some example sentences. You can have a look. So we don't need it. My cartoon only need the present simple စာကြောင်းဆိုတာကိုပြောပြထားတာတွေတွေ့နိုင်ပါတယ်ဒီမှာဆိုရင် frequency FF တွေတော့သုံးထားပေးပါတယ် usually to always ဆိုပြီးတော့သုံးထားပေးပါတယ်ဒါကတော့ present simple ဒါတပြီးတော့ပထမအောင်ဆုံးပြောသွားတဲ့ present simple မှာဘာ form မှပွားခြင်းဖြစ်ပါတယ် positive sentence ကိုခေါ်ပါတယ်ဒါတွေကို I sleep I go I eat such as like that so ဒီလိုအနေနဲ့ဒီမှာဖတ်ကြည့်နိုင်ပါတယ်ဒီစာကြောင်းလေးကိုကြည့်ပြီးတော့ဒါကတော့ present simple ကို positive form ပဲဖြစ်ပါတယ် so this is present simple in negative sentences negative form ဒါ present simple ဒီပြီးတော့ဒီ negative form ပေါ့နော်ဒီ not ပေါင်းတဲ့စာကြောင်းတွေပဲဖြစ်ပါတယ်မကြိုက်တဲ့အားတွေမစားကျင်တာတွေမသွားကျင်တာတွေစသဖြင့်အဲ့လိုမျိုးပြောခြင်းဖြစ်ပါတယ် not ပေါင်းတဲ့အငင်းစာကြောင်းတွေဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ဒီလိုခုနကနောက်ဆုံးပြောသွားတဲ့ present simple မှာမေးခွန်း question form ဖြစ်ပါတယ် so verb တွေဖြစ်ကြတဲ့verb to do ဖြစ်ကြတဲ့ do နဲ့ does ကိုရှေ့ထုတ်တဲ့မေးခွန်းတွေဖြစ်ပါတယ် so if the subject is plural we put do to the front of the sentence if the subject is singular then we use does as the starting word of the question so for example like do you play volleyball
So you will be plural subject, plural pronoun. So we have to use do as a starting word. If the subject is singular, for example, like she, we have to use does as a starting word of a question. So does she play piano? Such as like that. ဒါဆိုရင်တပြည့်တော့အနေနဲ့အရှင်ဖျားတို့ကိုအပေါ်က daily routine ဆိုရဲဒီသင်ခန်းစာလေးနဲ့ဆက်ဆက်ပြီးတော့တပြည့်တော့အနေနဲ့ဒါလုပ်စေခြင်းနဲ့ assignment လေးတစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုရင်တော့ခုနတပြည့်တော့အပေါ်မှာလုပ်ခဲ့တဲ့ daily routine တွေကိုတပြည့်တော့အနေနဲ့ဒီမှာ present simple ကိုမှာ positive စာကြောင်းအနေနဲ့လည်းတပြည့်တော့က9ကြောင်းရေးစေခြင်းပါတယ်ဗျာဒီပြီးတော့ present simple မှာ negative form အနေနဲ့စာကြောင်း9ကြောင်းရေးစေခြင်းပါတယ်ဗျာပြီးတော့ present simple ကိုမှမေးခွန်းပုံစံအနေနဲ့စာကြောင်း9ကြောင်းရေးစေခြင်းပါတယ်ဗျာဒါတွေအားလုံးကတော့ present simple ကိုမှကိုယ့်ရဲ့ daily routine ကိုတနေ့တာလုပ်တဲ့အလုပ်တွေကိုဒါပြောမှာဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုအနေနဲ့ present simple ကိုသုံးပြီးတော့စာကြောင်းတွေဒါ9ကြောင်းစုစုပေါင်းစာကြောင်း15ကြောင်းရှိပါမယ်ဗျာဒါကတော့ဒီဗီဒီယိုအနေနဲ့ဒါလုပ်စေခြင်းနဲ့ assignment လေးဖြစ်ပါတယ်ဒါဆိုရင်တော့ဒီဗီဒီယိုနောက်ထပ် assignment လေးတစ်ခုရှိပါသေးတယ်စာမျက်နှာ so it will be on page number 13 page number 13 က assignment လေးဖြစ်ပါတယ် so these assignments are so there are answer in this blanks sorry in this box so there are like many answer in this box it will be like 12 answer in total so what we have to do is we have to choose the answer from the box and put it beside these sentences ဒီပြတော့အနေနဲ့ဒီတစ်တာလေးတွေက box လေးတွေကအဖြေတွေကိုယူပြီးတော့တင့်တော်တဲ့အဖြေကိုယူပြီးတော့ဒီမေးခွန်းတွေလုပ်ပေးရမှာဖြစ်ပါတယ်ဒီမှာဒီပြတော့ဒီဘက်ချမ်းမှာဆိုရင် so there answer in the right side ညာဘက်ချမ်းမှာအဖြေတွေတွေ့နိုင်ပါတယ်ဘယ်ဘက်ချမ်းမှာဆိုရင်တော့ဒီလိုမေးခွန်းတွေကိုတွေ့နိုင်ပါတယ်ဒီညာဘက်ချမ်းကိုကြည့်ပြီးတော့ဒီပြတော့ညာဘက်ချမ်းအဖြေတွေကိုကြည့်ပြီးတော့မေးခွန်းတွေကိုစဉ်းစားရမှာဖြစ်ပါတယ်ဒါတော့ဒီလိုပြောင်းပြန်ဖြစ်သွားပြီပေါ့ဗျာပုံမှန်ဆိုရင်တော့ဒီလိုမေးခွန်းကိုနားထောင်ပြီးမှအဖြေလေးရှိတယ်ဒါဒီလိုအလေးချင်းမှာအခုဒါပေမဲ့အခုကတော့အဖြေကိုကြည့်မှမေးခွန်းကိုပြန်စဉ်းစားရမယ်အလေးချင်းဖြစ်ပါတယ် so let's do some example so let's do 1 and 2 so 1 and 2မှာဆိုရင်ဒီဘက်ကိုအရင်မကြည့်ဘဲနဲ့ let's have a look to this side ဒီဘက်အဖြေကိုအရင်ကြည့်ပါမယ်ဗျာI work at Pmel Monastic School. So Pmel ကျောင်းမှာအလုပ်လုပ်တယ်ဆိုတော့ဒီပြီးတော့အနေနဲ့ဒီတစ်တာလေးတွေကနေတွားရှာကြည့်လိုက်မယ်ဆိုရင်ဘယ်ဟာနဲ့ဒီပြီးတော့ကိုက်မလဲဆိုရင် so let's have a look. Okay. So work ဆိုရဲအလုပ်နဲ့ work ဆိုရဲ verb လေးနဲ့တွားပြီးကိုက်နေတာတွေ့ပါတယ်အဲ့တော့ဒီပြီးတော့အနေနဲ့ဒါနေရာကိုလည်းပြထားတာဖြစ်တဲ့ကြောင့် where နဲ့ဒီလိုဆက်ရပါမယ် Where do you work?ဘယ်မှာအလုပ်လုပ်တယ်လဲဆိုပြီးတော့ဖြစ်ပါတယ် so let's go to example number 2 what time okay ဒီဘက်ကိုမကြည့်သေးပါဘူးဒီဘက်ကိုအရင်ကြည့်ပါမယ် I go to school at 8 o'clock in the morning ဒါကတော့ဒီစာကြောင်းမှာကြည့်လိုက်ရင်အချိန်ဦးစားပေးတာတွေ့ရပါတယ်အဲ့တော့ငါအကြောင်းကိုမနေ့8နာရီသွားတယ်ဆိုတော့ဒီ box လေးမှာရှာကြည့်လိုက်မယ်ဆိုရင် so let's have a look in this box okay so ဒီအနေနဲ့ what time ဆိုပြီးတော့ရှိရမှာဖြစ်ပါတယ် so what time okay so ဒီမှာဖြစ်ပါတယ် what time do you go to school ပဲဖြစ်ပါတယ်ဒီ what time do you go to school ဆိုပြီးတော့ဒီမေးခွန်းလေးကိုရေးပြရမှာဖြစ်ပါတယ်အဲ့ဒါမှာအဲ့လိုမေးလိုက်မှာအဖြေလေးနဲ့ကြိုက်သွားမှာဖြစ်ပါတယ် I go to school at 8 o'clock in the morning စသဖြင့်ဒီ3ကနေ12ထိလောက်အောင်ဖြစ်ပါတယ်အဲ့လိုလောက်တဲ့အခါမှာလည်းဒီ box လေးကိုကြည့်ပြီးတော့လောက်အောင်ဖြစ်ပါတယ်ဒါကတော့ဒီလူလေး2ယောက်ကပေါ့နော်ဒီကောင်လေး2ယောက်ကသူတို့အချင်းချင်းအပြန်လဲမေးနေတဲ့ဟာကိုဒီပုံစံလေးနဲ့ဒီကြားပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီနေ့သင်ခန်းစာဖြစ်တဲ့ present simple ကိုမှာform 3ခုပေါ့နော်present simple ကိုမှာ positive negative and question ဆိုပြီးတော့လေ့လာခဲ့တာဖြစ်ပါတယ်လေ့လာပြီးတော့assignment တွေဒါလောက်ပါမယ် assignment 2ခုရှိပါတယ်ခင်ဗျာပထမဆုံး assignment ကတော့ page number 12မှာရှိပါတယ်and the second assignment is in page number 13ဒီ assignment လေးကိုဒီဗီဒီယိုအနေနဲ့အရှင်ဖျားတို့လုပ်စေချင်ပါတယ်ခင်ဗျာဒီဗီဒီယိုအဲ့လိုမျိုးလုပ်မှသာနောက်ထပ်သင်ခန်းစာမှာready ဖြစ်မှာဖြစ်ပါတယ်ဆိုတော့ဒီဗီဒီယို screen share ကိုရလိုက်ပါမယ် okay so that's it for today and I will see you in the next video so thank you very much for watching my video so thank you very much we're gonna stop the recording right now